မိသားစုတစ်ပိုက်ဝင်ဝင်နေခြင်းတို့အတွက်လောကရွေးချယ်တဲ့နဲ့အသက်ဆက်ဆက်လုံးချင်းအညာအနည်းနာမှာဆိုရင်လည်းဈေးဝယ်ဖို့အတွက်ပင်လုံစီးတီးမော်ကျန်းမာရေးအတွက်ဆိုလည်းပင်လုံဈေးရောပညာရေးအတွက်ဆိုလည်း International School တွေလည်းရှိပါတယ်။နေရာကမြောက်ဒဂုံမြို့နယ်မှာတည်ရှိပြီးတောင်ကလာပါမြို့နယ်၊တင်ငန်းကျွန်းမြို့နယ်၊တောင်ဒဂုံမြို့နယ်တို့နဲ့ချိတ်ဆက်သွားလာနိုင်တဲ့ပင်လုံလမ်းမကြီးအနီးပင်လုံအရာဝင်းအတွင်းမှာတည်ရှိပါတယ်။ပင်လေးဆယ်ပေ80မီပေါ်မှာ 3RC Roots လက်လုံးချင်းအိမ်အမျိုးအစားကိုမူမြင့်ဆန်ဆောက်လုပ်ရေးမှာ Accountable ဆောက်လုပ်ထားရမှာဖြစ်ပါတယ်။မူမြင့်ဆန်ကုမ္ပဏီဆိုတာမြန်မာနိုင်ငံရဲ့ဆောက်လုပ်ရေးလောကမှာအနှစ်20ကျော်အောင်ရပ်တည်နေတဲ့အထင်ကြီး Developer ပဲဖြစ်ပါရှင်။ Facility အနေဖြင့် Master 6ခန်းliving room kitchen room dining room maid room store room water heater bathtub master and a ground tank overhead tank fancy light car tan lay studio tan bag car parking တို့ပါဝင်มาပဲဖြစ်ပါတယ်ရေပိုင်ဆိုင်မှုခိုင်ပါပြီ။ဂရံမြင့်မြီပေါက်ကိုလည်းရရှိအောင်ပါပါ။စိတ်ငြိမ်အေးချမ်းတဲ့နေရာကောင်းမှာအခုလိုခင်မီဆန်းသက်တဲ့ဒီဇိုင်းနေနဲ့အသစ်ဆက်ဆက်လုံးချင်းအင်ကြီးအင်ကောင်းတွေကိုဥစွာဝယ်ယူနိုင်ဖို့နောက်တစ်ပုံပင်လုံအင်ရဝင်းအတွင်းမှာ 3RC လုံးချင်းအင်အစ်မြအယောင်ပြပွဲကိုတက်ရောက်ဖို့ဖိတ်ခေါ်ပါရစေ။ပြပွဲကို August 3ရက်နေ့နဲ့4ရက်နေ့စနေသတင်းကနေ2ရက်ထဲ onsite sale event အနေနဲ့ခရီးကိုလန်ပင်လုံအင်ရနောက်တစ်ပုံမှာကျင်းပပေးသွားမှာဖြစ်ပါတယ်ရှင်။အထူး promotion အနေနဲ့စက်သိန်း900ရှော့သေးရရှိနိုင်မှာဖြစ်ပါတယ်ရှင်။ဝယ်ပေးချေမှုကိုလည်း bank loan, bank transfer, cash down နဲ့ညှိနှိုင်းရွေးချယ်ဝယ်နိုင်ပါတယ်။